ကြည်တော်မူရပြုတဲ့ဘုရားဒီကိုတော်ဖြစ်တယ်။ဂရိတ်ကောင်းမြတ်ခြင်းနဲ့ဆုံးနေမာမိကြောင့်နှုတ်ကပတ်တော်လက်တော်ထဲမှာအံ့နံပါ၏။ဖျာရှင်ဝိညာဉ်တော်ဖျာလမ်းပြပါ။ဝိညာဉ်တော်ဖျာလမ်းပြပါ။နှုတ်ကပတ်တော်ရဲ့နည်းနည်းချင်းနဲ့ဂရိတ်ကောင်းမြတ်ခြင်းကိုခံစားရပါမိကြောင်းနှလုံးသားမှာကိုတော်ဝိညာဉ်တော်အဖြစ်ဆွေလန်းစီတော်မူပါအပင်ပေါက်စီပါ။လက်တာထဲမှာကိုရီကောမြတ်ချင်းတွေကိုတာပြည့်နားလည်ပြီးဘုန်းတော်ထင်ရှားပါမိကြောင်းအချိန်တိုင်းကိုဆက်ကတ်တဲ့ခါမှာအသက်ရှင်တော်တခင်ခရစ်တော်ဘုရားရဲ့နာမမြတ်၌ယုံကြည်စွာဆုတောင်းပါ၏အာမင်ထားရအောင်ကျေးဇူးတင်နေယုံကြည်သူဟာထူးခြားစွာအလုံးလုံးတတ်သောသူဖြစ်ရမယ်ယုံကြည်သူကတမချမ်းစာထဲမှာကြည်ယုံကြည်သူတိုင်းဟာထူးခြားတဲ့လူတွေရဲ့နာမည်ကိုရေးထားတယ်။တင့်တက်တာထဲမှာအောင်မြင်သောသူတွေအကြောင်းကိုဓမ္မကျမ်းစာထဲမှာလေ့လာရင်သင်လည်းအောင်မြင်သောသူအတွေ့မြင်လာလိမ့်မယ်။သခင်ခရစ်တော်ကအောင်မြင်သောဖခင်ဖြစ်တယ်။တစ်ချက်ထဲမှာပဲအသင်နှုတ်ကပတ်တော်ထဲမှာကြာရှုံးတဲ့မင်းတွေကြာရှုံးသွားတဲ့သူတွေရဲ့အကြောင်းတွေလည်းရေးထားတာရှိတယ်။အဲ့ဒီအကြောင်းတွေကိုတော့သင်တို့နားလည်လို့ရှိရင်ကြာရှုံးခြင်းကိုမဖြစ်အောင်ကာလို့ရတယ်။ဒီချာနားထောင်တယ်။နှစ်ချက်ဆရာပြောနော်။တစ်ချက်ကအောင်မြင်သောသူရဲ့အကြောင်းကိုသင်လေ့လာတယ်။အောင်မြင်သောသူရဲ့အောင်မြင်ခြင်းကိုသင်ခံယူတယ်ဆိုရင်သင်အောင်မြင်လာလိမ့်မယ်။နောက်တစ်ခုကကျဆုံးတဲ့လူတွေရဲ့အကြောင်းရှိလားတမချန်းစာမှာရှိတယ်လေနော်ဘယင်တွေဖျားနောက်မလိုက်ဘူးဖျားပစ်ပယ်တယ်ခေါင်းမာနကြီးတယ်ခေါင်းမာတယ်ဓာရီအားလုံးကကြတော့ရေးထားတယ်အဲ့ဒီအရာတွေကကြတော့အဲ့ဒီအရာတွေကိုလိလခြင်းအပြင်အဲ့ဒီအရာတွေကိုရှောင်တဲ့အခါမှာသင်သက်တာမှာကျဆုံးခြင်းကိုမဖြစ်အောင်လို့လုပ်ပေးတယ်အောင်ပြခြင်းနဲ့ကျဆုံးခြင်းဆိုရင်နှစ်ခုစလုံးကိုအမှကျမ်းစာမှာရေးထားတာဖြစ်တယ်။ယုံကြည်သူကအမြဲတမ်းအောင်မြင်ပဲလို့အော်ပေမဲ့တခြင်းဆိုပေမဲ့ဘယ်တော့ပဲစာလံကိုချလို့နဲ့ကန်နေပဲပြောပြောလုပ်ပေမဲ့တင်နှုတ်ကပတ်တော်ကိုလိုက်လုတ်တဲ့အခါမှာဒါလျင်လိုက်လျှောက်ခြင်းလို့ခေါ်တယ်။လိုက်လျှောက်တဲ့အခါမှာတပြိုင်နဲ့တရာရာခိုင်နှုန်းဘယ်သူမှမလျှောက်ပါဘူး။ဒါလေးလည်းပြောချင်တယ်။သို့တော့နည်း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 ပို့ပြီးတော့အောင်မြင်လာအောင်လို့တရက်တစ်ချာတရက်တစ်ခါကြိုးစားပြီးတော့တစ်လတစ်ခါကြိုးစားပြီးတော့အသက်တောင်ပြောင်းလဲလာခြင်းကသင်အောင်မြင်ခြင်းဖြစ်လာ။ခလေးတယောက်ကမွေးလာပြီဆိုရင်ကျွန်တော်ကြောင်းထားတယ်။ဒီနိုင်ငံမှာတော့၃နှစ်၄နှစ်ဆိုထားပြီပေါ့။အနုဘာ1အနုဘာ2အနုဘာ3ဒီလိုရှိရင် तू อ่ะအမဲနော်ဘွဲ့တွေတက်ယူတာဒီနိုင်ငံမှာလေအနီလေးတွေဝက်ပြီးမှခေါင်းမှာပါညာလေဟုတ်တယ်နော်အဲ့ဒါ kindergarten ကို तू ဘွဲ့ရတယ်ခေါ်တယ်ဘဝကြီးမှာတော့သူငယ်တန်းပေါ့နော်အခုတော့မပြောတော့သုံးနှစ်ရှိလာပါလားတော့မပြောတော့အဲ့ဒီရွယ်မှာလဲကျွန်တော်ငယ်ငယ်လေးတည်းကသူတို့ကိုပါတင်လဲဆိုတော့ဟလာအိတ်တဲ့အချိန်တင်တယ်စားတဲ့အရာလေးတင်တယ်ပြီးတော့မှလူကြီးကိုဘလို့ဝိုက်ရမှာဟလာယုတ်တိပြရမလဲပြည်သူနီတိပေါ့ဒါလေးတင်ပေးတယ်ဒီချင်းလေးတွေဆိုရလဲကော့ခိုင်ခော့ခိုင်လေးတွေသူနည်းနည်းပါဆိုတာရှိတယ်နော်ဆိုတော့ဒါလေးတွေမကတဒန်းရောက်လာတဲ့ခါမှာတဒန်းနဲ့အမြနှစ်တန်းရောက်လာနှစ်တန်းနဲ့အမြဒီကလေးတွေကိုကျွန်တော်နှစ်နဲ့ချီပြီးတော့မှ6တန်းဖြစ်တဲ့အထိ12တန်းဖြစ်တဲ့အထိဟလာပြီးတော့မှဘွေရတဲ့အထိသူ့အဆင့်လေးတွေနဲ့ပေါ့နော်အဲ့ဒါကိုလေသူကနည်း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 ပဲတင်သွားပေးတာဖြစ်တယ်တော်ဒီနေ့အောင်မြင်သောသူတွေရဲ့အကြောင်းကိုကျွန်တော်နားလည်ပြီမဲ့ကျွန်တော်အသက်တာထဲမှာပြင်ဆင်ရမယ့်အရာတွေရှိတယ်။အဲ့ဒီပြင်ဆင်ခြင်းကိုကျွန်တော်မနားလည်လို့ရှိရင်သင်ဟာယုံကြည်သူဖြစ်ပေမဲ့ဆက်ပြီးတော့ဒီထဲမှာပဲနေနေမှာဖြစ်တယ်။များစွာသောသူတွေကဒီထဲမှာပဲနေတာကိုနေတတ်သွားအောင်ကျင့်တတ်တယ်။ပြန်ပြောမယ်နော်။ဒီလိုပဲနေရင်နေနဲ့ကျင့်သွားတတ်တယ်။အဲ့လိုပဲနေတတ်အောင်လို့adjust လုပ်တယ်ကိုကူ adjust လုပ်ပြီးနေသွားတဲ့လူတွေအများကြီးရှိတော်တော့ပါပြီဒီလောက်ဆိုအဆင်ပြေပါလေဆိုရဲနှိမ့်ချစွာဆိုရဲစကလုံးတစ်လုံးနဲ့ပေါ့နော်တကယ်တော့
ဘုရားသခင်ကတင့်ကိုဘယ်တော့မှအနိုင်မှာမထားဘူးလေအမျက်မှာထားမယ်ဆိုတဲ့ဂတိတော်ရှိလားမရှိလားတင့်ကိုဘယ်တော့မှအမေးမဖြစ်စေခြင်းအမြဲတမ်းဦးကောင်းဖြစ်စေခြင်းနဲ့ဂတိတော်ရှိလားမရှိလားရှိတယ်ဘုရားဘက်ကရှိပေမဲ့တင့်ဘက်ကပြုပြင်ဖို့အကြောင်းလေးတွေကိုဆရာဒီနေ့ဒဂန္ဓတစ်ခုပေါ့ဂန္ဓတစ်ခုအနေနဲ့ဆရာပြောသွားခြင်းတယ်ဆရာဘာလို့ပြောခြင်းလဲဆိုတော့တင်းတို့ဘုရားသခင်အရန်ချစ်တယ်အာမင်တင်းတို့အသက်တိုင်းအောင်မြင်ခြင်းကဘုရားအောင်မြင်ခြင်းဖြစ်တယ်တင်းတို့တက်တိုင်းကြဆုံးခြင်းကလည်းဘုရားကြဆုံးခြင်းဖြစ်တယ်တင်းတို့တက်တာကအောင်မြင်လာလေးလေးဘုရားသခင်ရဲ့အောင်မြင်လာလေးဆိုတာကြွယ်ဝခြင်းကိုပြောတာမဟုတ်ပါဘူးနော်ငွေတွေအများကြီးရှိသွားတော့ကျွန်တော်ဆိုတာမဟုတ်ဘူးအောင်မြင်လာတယ်ဆိုတော့ပါဆိုတင့်ကိုကြည့်လိုက်ဘုရားသခင်ရဲ့သားသမီးဖြစ်တယ်ဆိုတာကိုပေါ်လွင်တာလှုပ်ဆောင်ပုံပြောဆိုပုံအကျင့်အမှုကဘုရားသခင်ရဲ့ reflect လို့ခေါ်တယ်ဘုရားသခင်ရဲ့အလင်းကိုလင်းတော်သူတွေဖြစ်ဖို့ဘုရားလိုတော့ရှိတယ်ဟေးဒီတယောက်ကထူးခြားတယ်ကွာနော်အဲ့လိုမျိုးဖြစ်စီခြင်းတယ်ဒီတယောက်ကထူးခြားတယ်ကွာဒီတယောက်ကသူများနဲ့မတူဘူးကွာဒီတယောက်ကဒီစားရှိတယ်ကွာတဘောကနော်အဲ့ဒီအရာတွေအားလုံးကကျွန်တော်နဲ့ဆိုင်တဲ့အရာဖြစ်တယ်တစ်ချက်ကလူတော်များများကဘာပဲဆလှုပ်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 အဆုံးတိုင်အောင်မလှုပ်တတ်တဲ့လူတွေရှိလားမရှိဘူးလားရှိတယ်ဆိုတော့ဒီနေ့တော့ဆရာကအဆုံးတိုင်အောင်လှုပ်တတ်ပါဆိုတဲ့သင်ခန်းစာကိုပေးမယ်အဆုံးတိုင်အောင်လှုပ်ပါ easy တဲ့အထိလှုပ်ပါလုပ်ငန်းတစ်ခုကိုလုပ်မယ်လို့ပြောရင်စလာလွယ်တယ်နော်ဆရာတို့ MCFI အသင်းတော်လေးစမယ်ဆိုမိသဟာယာလေးနဲ့ဆရာစခဲ့စခဲ့တဲ့အခါမှာစကစားတော့မိသဟာယာနော်ယုံကြည်သူတွေဝိုင်းစုတောင်းကြမယ်ဒီမှာရှိတဲ့ထိုင်းနိုင်ငံမှာရှိတဲ့သူတွေနော်သွားကြမယ်ဂျေဇုတော်ကြောင့်ဒီနေ့33နှစ်အတိုင်းတိုင်းဖျားရှင်ပို့ဆောင်လာတာဖြစ်တယ်ဒါနဲ့မကပဲကြီးမားတဲ့အမှုတွေကိုဘုရားရှင်ပြုလာတဲ့ခါမှာကြီးတော့ချီးမွမ်းကြီးရစ်ကိုကျွန်တော်ထပ်ခါတလေလေနှစ်တိုင်းနှစ်တိုင်းလောက်ရတဲ့ခွင့်ကိုပေးတဲ့ဘုရားရှင်ဖြစ်တယ်။ဆိုတော့ကြီးတော့ချီးမွမ်းကြီးရစ်ကိုပူဇော်တိုင်းပူဇော်တိုင်းမှာကျွန်တော်ဘာတရိယာဆိုအော်ကိုတော့ဂျေဇုတော်မှာတပါလူအနေနဲ့တတ်နိုင်တဲ့အပိုင်းကိုသွားတာမဟုတ်ပဲကိုတော့အားဖြင့်အရာခတ်သိမ်းကိုတတ်နိုင်တယ်ဆိုတဲ့ယုံကြည်ခြင်းကိုကျွန်တော်ပြောတာဖြစ်တယ်။ဆိုတော့ဒီနေ့အဆုံးတိုင်အောင်လုပ်ပါဆိုတဲ့စကားလုံးကိုဒီနေ့နားလည်ဖို့ရန်အတွက်အစလုတ်တတ်တယ်အဆုံးနဲ့ကြီးသောအမှုကိုပြုပို့ရတဲ့ဘုရားသခင်ကောင်းချီးပေးပါစေ။တချို့ကအဆောက်အယံလုတ်တဲ့လူတွေရှိတယ်။အဆုံးမကောင်းတဲ့လူတွေရှိလားမရှိလား။ရှိတယ်။ဒီနေ့အဆတချို့သုံးလတင်နှက်တက်မယ်ပေါ့နော်။သုံးလတင်နှက်တက်မယ်ဆိုရင်တကယ်တက်တက်ပြီးတော့တပတ်နေတဲ့ခါကျမခံနိုင်တော့ပြန်ထွက်သွားတဲ့လူတွေရှိတယ်။တချို့ကြောင်းတက်ကြောင်းတက်ပြီးတော့ခဏနေပြန်ထွက်သွားတဲ့လူတွေရှိတယ်။ဟုတ်တယ်နော်။တခုခုလုတ်တော့မယ်လုံရင်နဲ့မှရက်သွားတဲ့လူတွေရှိတယ်။ဒီနေ့ဘုရားရှင်ကတင့်ကိုစကားပြောပါစေ။ထိုအရာကိုတင့်ဘယ်လိုကြော်မလဲ၊ဘယ်လိုလုပ်မလဲဆိုတာကိုဆရာပြောပြသွားချင်တယ်။တိမောသေဩဝါစာဒုတိယဆုံးအခန်းကြီး၄အငယ်9တိမောသေဩဝါစာဒုတိယစာဆောင်အခန်းကြီး၄အငယ်9တမန်ရှင်ပေါ်လူကတိမောသေကိုစာရေးတဲ့အခါမှာဒီလိုရေးပါတယ်ကောင်းစွာသောတိုက်လံခြင်းကိုငါပြုပြီ။သူတက်တာတဲ့မှာတိုက်ခိုက်လှုပ်ရှားတွန်းလှန်ရမယ့်အရာတွေအများရှိတယ်။ဒါပေမဲ့အဲ့ဒီအပေါ်မှာ तू က good deed လို့ခေါ်တယ်နော်။ကောင်းစွာတိုက်လံခြင်းကို तू ပြုတယ်။ပြေးရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီ။ဆိုတော့သူ့ရဲ့ပြေးတဲ့အရာကကြည့်မယ်ဆိုရင်လေ तू ဒီအဆုံးတိုင်အောင်ဆိုတော့သူဒီစပြေးတဲ့အချိန်မှာအဆုံးရောက်ပါမလားဆိုတဲ့အတွေးခေါ်ရှိကောင်းရှိမယ်သို့တော့ပန်းတိုင်ကိုတော့ငါရောက်အောင်ပြေးမယ်ဆိုတဲ့အာတိတဆုံးဖြတ်ချက်တော့အဆုံးတိုင်အောင်ငါပြေးတယ်ယုံကြည်ခြင်းတရားကိုစောင့်ရှောက်ပြီးဒီအရာကိုကျွန်တော်ကြည့်တဲ့အခါမှာကောင်းစွာသောတိုက်လံခြင်းဆိုတာတွေ့တယ်အဆုံးတိုင်အောင်ပြေးတယ်ဆိုတာတွေ့တယ်ယုံကြည်ခြင်းဆိုတဲ့ယုံကြည်ခြင်းဆိုတဲ့အလံကိုကင်ပြီးတော့သူပြေးသွားတာဖြစ်တယ်။ဒီနေ့အဆုံးတိုင်အောင်သွားခြင်းအမှုဟာများစွာသောသူတွေကကိုယ့်ရဲ့အင်အားနဲ့ကိုယ့်ရဲ့ခွန်အားနဲ့ပြေးတဲ့လူတွေရှိပါတယ်။နော်။တုံတိုက်တိုက်ကြားကိုက်ကိုက်ပြေးတဲ့လူတွေရှိတယ်။သို့တော့ဒီနေ့ယုံကြည်သူကအဆုံးတိုင်အောင်ရောက်ဖို့ရအတွက်ခွန်အားမရှိတော့လဲအဆုံးတိုင်အောင်ရောက်ဖို့ရအတွက်
အခွင့်အရေးမရှိတော့လဲအဆုံးတရာရောက်ဖို့ရတဲ့ခရစ်တော်သည်တည့်ရုံချခြင်းဖြစ်သောကြောင့်ထိုသခင်သည်တင့်ကိုမဆမယ်ဆိုတော့ယုံထားသောကြောင့်ထိုသခင်တင့်ကိုကြည့်ရှုပြီးတော့ပြုပြင်သွားမယ်ဆိုတော့တင်သိထားရင်တည့်ပန်းတိုင်ဟာဘယ်တော့မှဆိုရောက်အောင်သွားတတ်ဖို့အရေးကြီးတယ်အလုပ်တစ်ခုကိုလုပ်ရင်တင်ဘယ်လိုလုပ်တယ်လဲမြင့်ချိုဦးဒီမှာရှိတယ်ဒီမှာတော့ဒီမှာညနေပိုင်းတော့မရှိဘူးပေါ့နော်မြင့်ချိုဆိုရှိတယ်သူကလက်သမားဖြစ်တယ်သူကလက်သမားအလုပ်ကိုသူလုပ်တဲ့အတွက်တစ်ခါမှာလက်သမားဆိုတာတိကျဖို့လိုတယ်နော်ဟိုစရွေးကြိုက်တယ်ခေါ်တော့ပမာစကားစရွေးကြိုက်ရသူတရက်လုံးလုံးလာပြီးတော့သူ့ရဲ့ရေပေါ်ထိုးတဲ့စင်ကိုဆင်းတယ်တရက်ကြာတယ်အိမ်မှာလာပြီးတော့သူလက်သမားတစ်ခုလာလုပ်ပေးတဲ့အခါမှာသူ့ရဲ့လုပ်ငန်းမစရသေးဘူးလုပ်ငန်းမစရသေးဘူးတရက်လုံးလုံးကအဲ့ရေပေါ်ထိုးမဲ့စင်ကိုသူရေချိန်ကြိုက်လို့ပါတနေ့လုံးပြီးတော့ထိုးလိုက်နည်းနည်းလှုပ်လိုက်အဲ့ဒါလှုပ်တယ်တရေလုံးလုံးပြီးမှသူနှစ်ပတ်လောက်သူလာပြီးတော့အလုပ်လုပ်သွားတာကျွန်တော်မှတ်မိတယ်လှုပ်ထားတဲ့အလုပ်ကအင်မတန်မှဟိုတိကျတယ်ဟိုမှီတယ်အဆင့်ကောင်းကောင်းမှီတယ်အရန်လဲတိကျတယ်ကောင်းလဲကောင်းတယ်တကယ်ကိုတတ်တရဖြစ်တယ်သဘောပါလေနော်မြင့်ချိုဒီမှာသင်တော်မှာရှိဆရာမဖြစ်ဖြစ်ရဲ့ခင်မွန်းတဲ့ဆက်သူ့ကြည့်တယ်ကွာမင်းကလည်းကွာပင်ပါလားကွာမရောက် तू ကသူ့အဆင့်နဲ့ပဲ तू နေတာနော်တော်တော့ပါပြီဟာလာမရဘူးဒါဆိုကျွန်တော်လာမပြောနဲ့အဲ့လိုအဲ့လိုလာတော့သူ့ရဲ့အစ်စ်ပေါ်မှာသူနေသူကအလုပ်တစ်ခုလုပ်မယ်ဆိုရင် तू ကပြီးဆုံးအောင်လုပ်တော့ तू ဖြစ်တယ်ဆိုတော့ဒီနေ့တင်းတက်တာတဲ့မှာအလုပ်တစ်ခုဆက်လုပ်တဲ့အခါမှာတင်းပြီးဆုံးသလားဆိုတဲ့အရာကိုပြန်စစ်တက်ဖို့လိုတယ်နော်ပြန်စစ်တက်ဖို့လိုတယ်ဆရာဘာလို့ဒါကိုပြောသလဲဆိုတော့တမရရှင်ပေါ်လူကတော့ငါသည်အဆုံးတိုင်အောင်ပြီးတယ်အဆုံးတိုင်အောင်ပန်းဝင်တဲ့အထိသူရောက်အောင်သွားတယ်ကောင်းစွာသောတိုက်လံခြင်းဆိုလမ်းတောက်လျှောက်မှာဖြစ်တဲ့ခက်ခဲတွေအားလုံးကိုလည်းသူတိုက်လံခြင်းလုပ်သွားပြီးတော့အဆုံးတိုင်အောင်သူရောက်အောင်သွားမယ်ဘာလို့သွားလဲယုံကြည်ခြင်းဆိုတဲ့အရာနဲ့သူသွားတာဖြစ်တယ်ဒီနေ့တင့်တက်တာအထက်မှာလည်းအဲ့ဒီယုံကြည်ခြင်းအထက်မှာဝိညာဉ်တော်ရဲ့မဆခြင်းလည်းရှိတယ်သင်ဟာဗိသိက်ခံတော်သူလည်းဖြစ်တယ်ဖျားကိုရတော်သူလည်းဖြစ်တယ်အတွေ့အကြုံအလုတ်တဲ့အလုတ်တဲ့ခါမှာတုတ်တန်22ကိုကြည့်အောင်တုတ်တန်ကျမ်းဆိုတာဆာလံပြီးတုတ်တန်ပေါ့နော်ဆာလံပြီးလို့ရှိရင်တုတ်တန်မှာလာတယ်အဲ့ဒါ22အငွေ29ဆရာခဏခဏပြောတယ်ဟိုဟို leadership training မှာတော့ဆရာပြောတတ်တာပေါ့နော်ဒီမှာတော့ဆရာမပြောဘူးကျမ်းလည်းကြားဘူးမယ်ဒါပေမဲ့ဆရာအဲ့ဒါတော့ဒီပလင်ဘောကနေဆရာပြောချင်လို့ဒီနေ့တောင်ပြင်ဆင်ထားတာဖြစ်တယ်22တုတ်တန်22 29ဆောင်ရွက်ဆရာအမှုကိုစူးစား၍ပြီးစီးစေတတ်တော်သူရှိသလားရှိသလိုနော်ပြန်ပြောမယ်နော်အလုပ်တစ်ခုကိုတဲ့ဆောင်ရွက်စရာအမှုကိုစူးစမ်းတယ်နံပါတ်1ကစူးစမ်းခြင်းပါတယ်နောက်တစ်ခုကပြီးစီးခြင်းပါတယ်ပြန်ပြောမယ်အလုပ်တစ်ခုကိုစူးစမ်းတယ်ပြီးစီးအောင်လုပ်တဲ့သူရှိသလားတဲ့တင့်ကိုမေးတာဖြစ်တယ်ကျွန်တော်ကိုမေးတာဖြစ်တယ်အဲ့ဒီမှာပြီးစီးခြင်းဆိုတဲ့အလုပ်ပါတယ်ပန်းနိုင်ဝင်ခြင်းဆိုတဲ့အကြောင်းကိုပြောတာဖြစ်တယ်အလုပ်တစ်ခုလုပ်လို့ရှိရင်ကျိုးစားသလားပြီးစီအောင်လုပ်သလားမိကုံးကပြီးစီအောင်လို့ပြောလာတဲ့အခါမှာပြီးသွားအောင်လုပ်တာမဟုတ်ဘူးအဖြေထွက်တာကိုပြောတာဖြစ်တယ်အလုပ်လုပ်တာကိုပြောတာမဟုတ်ဘူးအဖြေကောင်းသလားလို့ပြောတာဖြစ်တယ်ထိုင်လို့ပြောရင်ဆမ်ဘရက်ဆိုတော့နားလေဆမ်ဘရက်ဆိုတော့ rip roy ဘာမှအပြစ်မရှိအောင်လုပ်တာကိုပြောတာဖြစ်တယ်တဲ့အလုပ်တစ်ခုကိုတကယ်ယူသေးသလားနော်တဲ့အလုပ်တစ်ခုယူသေးလားမိကုံးကဒါပဲအဲ့ဒီလောက်ကိုသင်ဟာထူးခြားစွာသူများတွေကြည်လိုက်ရင်ပြီးစီးသွားတဲ့အရာလေးကအပြစ်ရှာလို့မရအောင်ထိသင်လုပ်သလားလို့မေးတာဖြစ်တယ်တပြည့်စီလဲတာပြောင်းလားဒီကောင်ကသင်မှန်တုတ်တာပြောင်းသလားဖွင့်ပွဲတစ်ခုမှဆရာသွားတယ်ဘာလို့လဲတော့ဆရာမပြောဒါပေမဲ့သိရင်သိမယ်သူတို့ပြန်ချရင်သိမှာဆိုနာမည်မပြောဖွင့်ပွဲမှာဆရာတို့သွားပြီးတော့မှစားတောက်တယ်ပေါ့လေစားတောက်ပြီးအခန်းထဲမှာဆရာကြည့်တော့အခန်းထဲကနေအပြင်ကိုကြည့်လိုက်တော့မှန်လေရအဝတ်နဲ့တုတ်ထားတာလေနော်ဆိုတော့အဝတ်ရေနဲ့တုတ်ထားပြီးတော့အဝတ်နဲ့ပြန်တုတ်တော့အဆင်းနဲ့ကြံတာပေါ့သဘောပေါက်လားနော်ကြံလားမကြံဘူးလားကြံတာပေါ့နော်ထိုင်းနိုင်ငံမှာပဲအဲ့ဒါဆရာကပေါ်လိုက်တယ်ကိုတပည့်တယောက်လည်းရှိတော့လောင်းလောင်းတွေ့လိုက်မှာမှန်ပါလေဟို
တုတ်တော့တုတ်ထားတယ်ဒါမဲ့မပြောင်ဘူးပေါ့ယူသားပြောတယ်တုတ်သလားတုတ်တယ်ပြောင်လားတော့မပြောင်ဘူးဒါကိုပြောတာအဲ့ဒါပြောင်လားတော့မပြောင်ဘူးအေးမင်းတုတ်တော့ဆိုပြီးဆရာသူ့ကိုသတင်းစာနဲ့တုတ်ဖို့ဆရာပြောလိုက်တော့သူသတင်းစာနဲ့တော့ပြောအဲ့တော့မှနောက်သုံးလေးယောက်တော့ယောက်လာပြီးတော့ပြန်ပြန်ပြန်နဲ့ဝိုင်းပြီးတုတ်ကြတဲ့ခါမှာပြောင်သွားတယ်ပေါ့လေယူသားပြောတယ်ဆိုတော့မှန်ကိုမှန်တုတ်သလားဆိုတော့တုတ်တယ်ပြောင်သလားဆိုတော့မပြောင်အဲ့ဒါ rip roy မဟုတ်ဘူးလေနော်ပြီးစည်းတာမဟုတ်ဘူးအဲ့ဒါပြီးသွားတာဒီနေ့ဘုရားသခင်ကသင်ဟာ unique ဖြစ်တယ်ဘုရားသခင်ရှေ့မှာအံပွေသောဖန်ဆင်းခြင်းတက်မှာရှိတော်မူသောသူဖြစ်တယ်အာမင်ဘုရားသခင်အလုံးလုံးတဲ့အရာတွေကိုသင်ကြည့်သူဟာဘုရားသခင်ကသင်ကိုဖန်ဆင်းခြင်းမှာကလေးကသင်ကို uniqueness လို့ခေါ်တဲ့တိကျစွာနှာခေါင်းအပေါ်မလန်ထားဘူးတဲ့သင်တို့ဆရာတပါလာပြီးတရားဟောတာဆရာမှတ်မိတယ်ဒီမှာဘယ်သူလဲတော့မှတ်မိတော့ဘုရားသခင်ကျေးဇူးတင်တယ်တဲ့နှာခေါင်းအပေါ်သာလှန်ထားလို့ရှိရင်မိုးရွာဒုက္ခပဲဆိုတာမျိုးတွေလေနော်ဟုတ်လားအမျိုးစုံပဲပေါ့သူကလည်းကြိုးစားပြီးတော့ချီးမွမ်းတဲ့သဘောထဲမှာရှိမှာဘလို့ပဲပြောပြောဘုရားသခင်ကတင့်ကိုဉာဏ်ပညာအစွမ်းတတ္တိနဲ့လှုပ်စွမ်းနိုင်တဲ့အရာဒါပေမဲ့ကျွန်တော်တို့ကကိုယ့်ကိုယ်ကိုမပြောင်းလဲဘူးသဘောပေါက်လားမသိနော်လှုပ်နိုင်ရဲ့သားနဲ့မလှုပ်ဘူးအဲ့ဒါကိုဆရာပြောနေတာဖြစ်တယ်ကြိုးစား၍ပြည့်စည်အောင်လုပ်တော်သူဟာဘယ်မှာတော့မလဲ။တာမယလူရဲ့အမှုကိုမဆောင်ရက်ဘူးတဲ့။ဟာလေလုယာ။တာမလူရဲ့အလုပ်မှာ तू မလုပ်ရဲ။တစ်ချိန်မှာ तू ဘာလုပ်ရမလဲဆိုတော့ရှင်ဘုရင်ရဲ့အမှုတော်ကိုဆောင်ရက်တော်သူကဲ့သို့ဖြစ်လာမယ်။တင့်ကိုဘုရားသခင်ချီးမြှင့်ခြင်းအမိမဖြစ်စေပဲဥကောင်းမှာဖြစ်စေခြင်းအကျင့်တစ်ခုကတင်သည်ဘာပဲလှုပ်လှုပ်တိကျစွာထိရောက်စွာအကောင်းဆုံးလုပ်တတ်ဖို့အားပေးခြင်းနဲ့ကောင်းဆုံးလို့ပြောလာတဲ့ခါမှာသင်လေးနိုင်ထိုးပြီးဖြစ်တော့ကြောင့်ထားခဲ့တဲ့အလုပ်မျိုးကိုကျွန်တော်ပြောတာမဟုတ်ဘူးတလောက်ဆိုတော်ရောပါဒါတော်ပြီလေတလောက်ပဲလုပ်နိုင်ပါပေါ့အဲ့ဒါကိုပြောတာမဟုတ်ဘူးသူနှစ်ပါးတွေကြည့်လိုက်တဲ့ခါမှာသင်ရဲ့အလုပ်ဟာထူးခြားနေသလားလူအလုပ်တိုင်းကိုဆရာမဆိုးလို့ပါဘူးနော်သင်အလုပ်တဲ့လုပ်ထားတဲ့ကိုဆရာဆိုးလို့တာမဟုတ်ဒါပေမဲ့သင်မှာထူးခြားတဲ့အမှုတစ်ခုတော့ရှိဖို့လိုတယ်လို့ဆရာပြောချင်တယ်သင်ဆရာကျောက်တင်ပေါ်မှာ white board မှာဆရာစာတင်လို့ရှိရင်မင်းတွေ့လိမ့်မယ်เนาะဆရာစာတင်လို့ရှိရင်3000လေးဆရာရေးတယ်ဒီတွေ့ပြီလား3000ပြီးလို့ရှိရင်ចမ်းပိုက်လေးဆရာရေးတယ်เนาะတေချာရေးတယ်ပြီးဘာလဲဆိုဆရာကြည့်ဆရာဘရော့မှာဟိုဖြစ်ခဲ့တဲ့ဆံမရေးဘူးဖြစ်ခဲ့တဲ့ဆံလေရတော့မလှတော့မတတ်နိုင်ဘူးပေါ့เนาะလေရမလှတော့မတတ်နိုင်ဘူးစူးစမ်းပြီးတော့လေလဲလှအောင်တော့ပြီဒါပေမဲ့ဆရာရေးတဲ့ဟာကိုဆရာသိတယ်ရှုပ်ပွားနေအောင်ဆရာမရေးဘူးမလာမလာမလာပြောမလဲအဲ့ဒါဆရာဘယ်ရရလဲဆိုဆရာကိုတင်ပြတဲ့ကျူရှင်ဆရာဆရာဆရာရတာဖြစ်တယ်တင်ချာတွေ့တဲ့ဆရာတပါးရှိတယ်ဆရာကိုတင်ပြတယ်သူကအဲ့လိုပဲတင်ချာတွေ့ပြီဆိုအဲ့လိုအတုံးလေးတွေနဲ့ဘာလေးတွေပြီးတော့အတုံးနဲ့ရှိတယ်အတုံးရှိတယ်အနှုတ်လက္ခဏာရှိတယ်အပေါင်းလက္ခဏာအဲ့တော့အတုံးတွေအားလုံးကခေါင်းစင်တယ်3000 3000အတုံးတွေခေါင်းစင်တယ်ကက်ရှ်လေးတွေပါသူ့အောက်မှာရှိတဲ့အကြောင်းလေးတွေရှင်းပြတာဆိုတော့အဲ့ဒါကဆရာတို့ကောင်းကောင်းတွေးတက်သွားပြီကြည့်လိုက်တာနဲ့အဲ့တော့တွေးတက်သွားတယ်ပြောချင်တာကသူတင်လိုက်တဲ့အရာကိုတခါပဲတင်တယ်အဲ့ဆရာကတခါပဲတင်တယ်တင်ချာတပုတ်ကိုတခါပဲသိပ်ပန်နော်ဖီလစ်မှာတွေ့တဲ့ပညာတခါပဲသူတင်တယ်လေးလေးအရန်လှလေးလှတယ်ဆိုတော့ဖတ်လို့ရတယ်ပေါ့နော်ဖတ်လို့ရဆရာအဲ့တော့ကြည့်တဲ့အခါမှာဩတင်ရဲ့ wisdom လို့ခေါ်တဲ့ပညာကို transfer လုပ်တာသူတပားကိုတင်ပေးတဲ့အခါမှာသူတပားကနှခါတင်စရာမလိုပဲတခါလေးရသွားအောင်တင်တဲ့ပညာအဲ့တော့ပြောတာဖြစ်တယ်။ဒီနေ့တင်အလုပ်တဲ့လုပ်ဟာဘုရားသခင်ရှေ့မှာတင့်တယ်ခြင်းလူတွေရှေ့မှာချီးမြောက်ခြင်းရဖို့ရတဲ့ဘုရားခင်အလိုတော်ရှိတယ်။ဖြစ်ခဲ့တဲ့ဆံဘတော့မှမလုံနဲ့။ဘာမှမလုံနဲ့အဲ့ဆိုရင်အလုပ်တစ်ခုလုပ်ပြီဆိုရင်တိချစွာလုပ်တတ်တဲ့သူအပြစ်မရှိအောင်လုပ်တဲ့သူဖြစ်ပါစေ။အာမင်။အပြစ်ရှာလို့မတွေ့တဲ့အထိဖြစ်ပါစေ။ဒိုင်လာအနာဂတိကျမ်းကြည့်။ဒိုင်လာအနာဂတိကျမ်းအခန်း6ဒိုင်လာအနာဂတိကျမ်းဆိုစာမျက်နှာ869မှာရှိတယ်။အမဟောင်းအခန်းကြီး6ငွေ3နဲ့4ကိုဖတ်မယ်။ဒိုင်လာနဂရီချာခိုင်း6ငွေ3နဲ့4ကိုဖတ်မယ်။ထူးဆန်းသောညံနှင့်ပြည့်စုံ၍
မြို့ဝန်တကာဝန်ကြီးတကာတို့ထက်လွန်ကဲသောကြောင့်နိုင်ငံတော်တနိုင်ငံလုံးကိုသူ၌အနှင်းမြီဟုရှင်ဘုရင်သည်အကြံရှိတော်မူ၏ကဲစဉ်းစားကြည့်အောင်တရင်လောက်ကိုဘုရားသူ့ရဲ့ဘုရင်ကနေဘုကဒ်နေစာမင်းပေါ့ကြည့်တဲ့အခါမှာဟာဒီလူကထူးခြားတယ်နော်သူများတဲ့ဉာဏ်ပညာပေါ်ရှိတယ်သူဟာသူများတကားတဲ့လွန်ကဲသောကြောင့်သူဟာညံနဲ့ပြည့်စုံပြီးတော့မှသူ့ကိုကြိလိုက်လို့ရှိရင်ထူးခြားနေတယ်သူ့မြို့ဝုံမဲပေးတော့မြို့ဝန်ကြီးနေရာပေးတော့မယ်ဆိုတဲ့အချိန်မှာစဉ်းစားကြည့်နော်အမိမဖြစ်စေပဲဦးကောင်းဖြစ်စေခဏီးမှာမလုပ်တလေတခါလေးမှာကျွန်တော်ကိုဘုရားသခင်ကချီးမြှောက်ခြင်းပဲချီးမြှောက်ဖို့အရာအတွက်တင်းကိုလူကြီးကကြည့်တဲ့အခါမှာပြန်ပြောမယ်နော်တင်းကိုဘုရားသခင်ကချီးမြှောက်ဖို့ရတဲ့အခွင့်ရောက်ပြီဒါမဲ့အပြစ်ပြောတယ်လို့ရှိတယ်။ဟာအကယုံမဆိုင်လှုပ်ချင်တာလှုပ်ပါပဲ။မဟုတ်ဘူး။တရားဘုရားသခင်ရှေ့လူတို့ရှေ့မှာမျက်နှာရတော့သူဖြစ်ရမယ်။နှစ်ခုရှိတယ်။ရပါတယ်ဘုရားသခင်ရှေ့မှာပဲငါလိုချင်လူတွေရှေ့မှာငါမလိုချင်ဘူးဆိုတော့ဩဝါဒတွေရှိတယ်။ဒါတွေကိုဆရာတုံ့ပြန်ပြီးတော့ညင်းနေတာဆိုလို့လားမဟုတ်ပါဘူး။မှန်ပါတယ်ဘုရားမျက်နှာပဲထောက်ဖို့လိုတယ်ဆိုတဲ့အပိုင်းတွေရှိပါတယ်။သို့တော့တင်ကိုဘုရားသခင်မျက်နှာသာပေးမယ်ဆိုတဲ့အရာမှာစဉ်းစားရင်တော့သင်သိထားဖို့လိုတယ်။ဘာလို့လဲ?အငယ်၄မှာထိုအခါဝန်ကြီးနဲ့မြို့ဝန်တို့သည်ဒန်ယေလ၌အပြစ်တင်ခွင့်ကိုရှာ၍နိုင်ငံတော်အမှုအရေးများကိုစစ်ကြောကြ၏။သူကိုစစ်တယ်။သူသည်အလုတ်ကိုတိကျစွာလုတ်သလား။ဆရာတို့သာသနာမှာလုတ်တဲ့ခါမှာ clean and clear ဆိုတဲ့နှစ်ခုရှိတယ်။မှတ်ထားကြရေးထား clean တန်တန်ရှင်းရှင်း clear ရှင်းလင်းစွာနော်ဘယ်ရမဆို clean and clear အဲ့ဒါကဆရာတို့ MCA မှာလည်းတူတူပဲ MCA မှာငွေကြေးနဲ့ပတ်လို့ရှိရင် clean and clear နော်အတိအကျအားလုံးကတိတိကျကျရှိတယ်ဘယ်နေရာမှာဘလို့သုံးလဲ no receipt no money ဘာလဲဆိုတော့ဘိုက်ဆက်မပိုင်ပစံလာမထုံးနဲ့ sorry ပဲမပေးဘူးမင်းရမဲကြိုက်တာလို့ငိုရင်ငိုပါစေမပေးဘူးအဲ့တော့ bike set တောင်းလာခဲ့နော်ဟိုဖောင်တေးမှာသွားပြီးဝယ်လာလို့ရှိရင်လည်း bike set ပါလာမှပြန်ထုတ်ပေးတယ်ဒါက policy လောက်ထားတယ်ဘာလို့ဆိုတော့ bike set မပါရင်မထုတ်ပေးဘူးဆိုတော့အားလုံးက bike set ကိုတောင်းရတယ်ဆရာတို့ကြတော့ဗမာပြည်မှာအဲ့လိုလုပ်လာအများဖြင့် bike set မရှိဘူးဆိုပြီးတော့လုပ်တယ်လေနော်ဆိုတော့ဘာလို့လဲဆိုတော့ကဲသွားချက်2000ဘိုးသွားပြီးတော့ဟေးဝယ်ဆို2000ဘိုးဝယ်ပြန်လာ2000ဆိုဆိုင်းထိုးပြီးတော့ပြီးသွားတယ်မရဘူးကစွန်ရဲက2ချက်ခွဲဂေါ်ဘီတော့က8ချက်တမတ်အကုန်ရေးနော်ပစာကကတပတ်ခွဲအကုန်ရေးပြီးတော့မှတင်မယ်အဲ့တိုင်းပဲဒီတိုင်းပဲဆရာတို့ MCA မှာဒီနေ့တဖျားသိကောင်းချီးပေးပါစေအာမင်နော်ငွေချင်းနဲ့ပတ်သက်ရှေဆာမဒေါ်ရီနဲ့ဆာမနွေရစစ်တယ်ဆာမဒေါ်ရီကဘယ်တော့မှမအောင်ဘယ်တော့မှမအောင်ဆာမဒေါ်ရီတစ်ချက်မှတစ်ခါမှတွေ့ဘူးဆရာမားတာပေါင်းတော့မြောက်စားမမအောင်မှိုင်းဆရာတို့ပဲနည်းနည်းပါးပါးမှားတာသူမမတတ်ဘူးအရင်တိကျတယ်ကျေးဇူးတော်ကြောင့်เนาะလက်ကိုတီးပေးရင်ကောင်းမယ်တော့ဘယ်ကင်ထားထားတကယ်ပြောတာဆရာယုံမှလည်းမမအောင်အတင်းတော့မှလည်းမမအောင်ဆရာတို့လည်းဒီလိုပဲလုပ်ရတယ်တခါတည်းမကြိုက်ဘူးပေါ့တော့အလုပ်လည်းလုပ်ရသေးတယ်စင်းလည်းတင်ရဆိုပင်ပန်းတော့ပေါ့ဒါမှမရလားမရဘူးဘာဖြစ်စီတော့အပြစ်တင်ခွင့်ဆိုတာကြောက်စရာကောင်းတယ်နော်တဲ့ကိုဘုရားသခင်ကချီးမြှောက်ဖို့ရတဲ့အစင်သေးရောက်လာတဲ့အခါမှာစာဒံမာနကတင့်ကိုရှာမှာဖြစ်တယ်စာဒံမာနကတင့်ကိုဆွဲချမှာဖြစ်တယ်စာဒံမာနကတင့်ကိုမျက်နှာကိုတင့်ရဲ့နာမည်ကိုဖြစ်မှာဖြစ်တယ်တော့တင်ကန်နီးကြတော့မှလိုက်မစစ်နဲ့တင့်ရဲ့ကာရက်တာလို့ခေါ်တဲ့အသက်တာထဲမှာဘုရားသခင်နဲ့သွားတော်သူဟာအာမင်အပြစ်တင်ခွင့်ကိုစူးစမ်းပြီးတော့စိုးစောစီးတဲ့ဖြေထားဖို့လိုတယ်အဲ့ဒီအရာကပါဆိုပြီးဆုံးအောင်လဲအပြစ်တင်စရာရှာလို့မတွေ့အောင်ကိုသူ့ကိုပြုတ်ထားတဲ့အခါမှာနိုင်ငံတော်အမှုအရေးများကိုစစ်ကြောကြ၏ဒါယေလသည်သစ္စာနှင့်ပြည့်စုံရဲ့ဘာနဲ့ပြည့်စုံလဲသစ္စာနဲ့ပြည့်စုံတယ်ဟာလေလုယာသစ္စာဆိုတာလူပေါ်မှာပဲသစ္စာရှိတာမဟုတ်ဘုရင်ပေါ်မှာသစ္စာဆိုဖယားပေါ်မှာသစ္စာရှိတာကိုပြောတာဒီဖယားပေါ်မှာသစ္စာရှိတော့ကြောင့်အလုတ်လုတ်တဲ့အခါမှာတိကျစွာလုတ်တတ်ဖို့လိုတယ်အကောင်းဆုံးဖြစ်အောင်လုပ်ဖို့လိုတယ်ကြိုးစားခြင်းနဲ့လုတ်ဖို့လိုတယ်သူဟာဘယ်တော့မှအောက်မှာမနေရဘူးဘယ်တော့မှဆိုဘုရားကတင်ပြမှာဖြစ်တယ်ဟာလေလုယာအဲ့ဒါကကျွန်တော်ရဲ့တော့အแทမှာရှိ
အပြစ်တစုံတရာမရှိသောကြောင့်အပြစ်တင်ခွင့်ကိုရှာ၍မတွေ့သောကြသည်ရှိသောအပြစ်ရှာလို့မတွေ့ဘူးဒိုင်လာကိုဘုရားသခင်ကြီးမားစွာနေရာမှာထားတာမှမလည်းအပြစ်ဆိုတာလူတိုင်းမှာရှာလို့ရတယ်ဆိုတဲ့ရေဘူးရပြောတဲ့စကားရှိလားရှိပါတယ်ရှိပါတယ်သို့တော့ငါအသက်တာထဲမှာသစ္စာနဲ့ယက်တည်တာဖြစ်ရမယ်အာမင်ဘုရားကိုကြောက်ရွံ့ခြင်းနဲ့ယက်တည်တာဖြစ်ရမယ်ဘုရားသခင်ကကျွန်တော်ကိုကောင်းချီးပေးတဲ့ဘုရားဖြစ်တယ်လို့ကိုတော်ပေးတဲ့အရာကိုကျွန်တော်ဒီတိကျစွာထိရောက်စွာအကောင်းဆုံးလုပ်တော်သူဟာဘယ်တော့မှအောက်မှာမနေရဘူးဘုရားသခင်တစ်ချိန်မှာတင့်ကိုဆွဲတင်လိုက်မှာဖြစ်တယ်အချိန်တန်တဲ့အခါမှာတင့်ကိုဆွဲတင်မဲ့ဘုရားဖြစ်တယ်ဘုရားသခင်ကတင့်ကိုငကိုတဲကဆွဲတင်ခြင်းသောကြောင့်လူတော်တော်များများကအဲ့လိုဆွဲတင်ခြင်းခံတဲ့အခါမှာရှက်တယ်။နောက်ပြန်မလှည့်ကြည့်ဘူး။အပေါ်ရောက်မှအဟောင်းပြန်ပေါ်မှကြောက်တဲ့သူတွေအများကြီးရှိတယ်။ရှိလားမရှိလား။ဟာငါသင်းဥစရာအခုဖြစ်ပြီ။ဟာလေလုယာ။အဲ့တော့မှအရွယ်တစ်ခုမှ तू ဖောက်ပြန်ထားတဲ့မိမကျော်အတင်းသားလာလို့ तू ဘလို့မျက်နှာနဲ့တရားဆက်ဟောမလဲ။သဘောပေါက်လားမသိဘူး။ဟမ်ဆက်လာကြည့်နော်။မလွယ်ဘူးနော်။ဒီနေ့တင့်အသက်တာမှာငယ်ရွယ်စဉ်ကတည်းက habit အလေအချင်းဘုရားသခင်ရွေးကောက်ထားသောသူဟာပြီးဆုံးအောင်လုပ်တတ်သောသူထိရောက်စွာလုပ်တတ်သောသူအကောင်းဆုံးဖြစ်အောင်လုပ်တတ်သောသူဖြစ်ပါစေ။ယောဟန်ခန်းကြီး14မှာနော်ယောဟန်ခန်းကြီး14သခင်ခရစ်တော်ပြောခဲ့တဲ့စကားရှိတယ် It is finished ဆိုတဲ့စကားလုံးအစကို sorry ဆက်လေးပုတ်စကိုမှာယောဟန်စကိုငွေ30မှာရှောင်းခရစ်ဝင်အခန်းကြီးစကိုငွေ30မှာယေရှုသည်ပုံရည်ကိုခံပြီးမှအမှုပြီးပြီဟုမိန့်တော်မူလျက်ခေါင်းတော်ကိုငိုက်ဆိုက်ညှို့၍အသက်တော်ကိုဆွနေ It is finished ကောလသဲမှာဖတ်လို့ရှိရင်မင်းတို့ငါ့ကိုမေးမယ်ဆိုရင်ငါလက်ဝါးကတိန်တော်တရားကိုပြမယ်။စာလံသူနိုင်တဲ့အကြောင်းကိုပြောတာဖြစ်တယ်။အခွင့်အာဏာအလုံးပြန်ရပြီဆိုတဲ့အကြောင်းကိုပြောတာဖြစ်တယ်။သခင်ခရစ်တော်ရဲ့အောင်မြင်ခြင်းကိုစဉ်းစားမယ်ဆိုရင်တင်လောကမှာသာသခင်ခရစ်တော်နဲ့တင်သိရင်တင်လုံးဝလက်လျှော့လက်လွတ်စေခြင်းမဲ့သူမဟုတ်ဘူး။ဆရာပြောပြ။သခင်ခရစ်တော်နဲ့နောက်မှာလိုက်တာစားစရာရှိတယ်။ဟာလေလုယာ။လုံခြုံတယ်။နမိတ်လက္ခဏာတွေ့ရတယ်။လူတွေအားလုံးကဟာလားစဉ်းစားကြည့်ပေါ့။ဆရာယေရှုရဲ့ဆရာကြီးဥယေရှုရဲ့တပည့်တွေတို့လိုက်လို့ကြည့်ပါလားအားလုံးကတခါတည်းတော့ဟာဖြစ်နေလားမဖြစ်နေဘူးလားဖြစ်တာပေါ့မာနကိုလည်းမောင်းထုတ်ပလိုက်တယ်အစာလည်းကျွေးလိုက်တယ်အနာရောကလည်းငြိမ်းသွားတယ်အနာငြိမ်းတာမှအအိုးစရာငြိမ်းတာတည်တဲ့လူတော်ထားတယ်အလောက်ထိဖြစ်တဲ့သခင်ယေရှုနောက်ကိုတင်လိုက်တယ်ဆိုရင်သူ့တပည့်တော်တွေရဲ့အခြေအနေကိုစဉ်းစားကြည့်ဒီနေ့တင်တာတကယ်ရှုနောက်နေမှာနောက်ကိုလိုက်နေမယ်ဆိုထိုကဲ့သို့အမှုတွေပြုနေမှာဖြစ်တယ်မဟုတ်လားသို့တော့အဲ့ဒီအရာတွေအားလုံးထဲမှာတကယ်ရှုကအကြိုက်နေနေတာမဟုတ်ဘူး33နှစ်ခွဲပဲသူနေသွားတယ်3နှစ်ခွဲပဲအမှုတော်ထဲမှာထမ်းသွားတယ်သူ့ကိုဆက်ပြီးကြည့်မယ်33နှစ်ဆိုတာဘာမှမရှိသေးဘူးထပ်ပြီးတော့30နှစ်30လောက်ရသေးတယ်နောက်ထပ်ထပ်ပြီးတော့နာမည်ကြီးလို့ရသေးတယ်အမေအဲ့ဒါအကုန်လုံးကိုသူထားခဲ့ဘာလို့ it is finished ဆိုတာပါလဲသူလာတာသင်အပြစ်နဲ့ကျွန်တော်အပြစ်အတွက်လက်ဝါးကလေးမှာခံဖို့ထိရောက်သောအမှုကိုထိရောက်ခြင်းနဲ့အဆုံးတိုင်အောင်တစ္ဆာနဲ့လုပ်သွားတာဖြစ်တယ်သူလုပ်သွားတဲ့အခါမှာသူ့ရဲ့လှုပ်ဆောင်မှုခါအသက်ပေးသွားတာဖြစ်တယ်သူ့ရဲ့လှုပ်ဆောင်မှုဟာအသွေးသွန်းသွားတာဖြစ်တယ်သို့တော့သူ့ရဲ့ထိရောက်မှုကိုစဉ်းစားရင်တယောက်တော့သူရဲ့အသက်ပေးခြင်းကြောင့်တင်းကြိုခြင်းနဲ့ရှင်မြထမြောက်တော့ဒီကနေ့ထိသင်နဲ့ကျွန်တော်ဟာသာရသက်ရနေတာဖြစ်တယ်စဉ်းစားကြည့်နော်အသက်ငယ်ငယ်လေးနဲ့တည်သွားလို့နှမျောကြတဲ့ဟာရှိတယ်ဟာကွာ33နှစ်ပဲရှိသေးတယ်တည်သွားတယ်ကွာနော်တချို့တော့အသက်60မှာတည်တယ်အသက်80မှာတည်တယ်တရားမှာတည်အဆုံးမဲ့ပေါ့တည်တဲ့လူရှိတယ်နော်ငယ်ငယ်လေးတည်လို့ရှိရင်30လောက်တည်တယ်ဆိုတော့နှမျောလိုက်တာကျွန်တော်ပြောလို့ပြောထားရှိတယ်နော်တခင်ခရစ်တော်တည်သွားရင်လည်းနှမျောစရာပဲတင့်ရဲ့တခင်လေဝါကလည်းမှာအတိခံနေတဲ့အချိန်မှာတင်ဘယ်လိုခံစားမလဲအဲ့ဒီဆုံးရှုံးခြင်းကိုစဉ်းစား
တော့ကိုရောမလုပ်ပါနဲ့ဆိုတာတွေသူ့တပည့်တွေပြောတာတွေကအချင်းနှီးမဟုတ်ဘူးဒါပေမဲ့ကိုရောကဘုရားသခင်ရှေ့မှာသူ့ရဲ့လာတဲ့အကြောင်းဟာပန်းတိုင်ကပါလဲအဆုံးတိုင်အောင်သွားမဲ့ပန်းတိုင်ကပါလဲလေဝါကတိုင်တော်တရားမဟုတ်ဘူးလားအဲ့ဒီထျောက်ချင်းကပါလဲသင်နဲ့ကျွန်တော်ထာဝရအသက်ရဖို့မဟုတ်ဘူးလားအသက်တာရှေ့ဖို့ဆိုတဲ့အပိုင်းကို तू မစင်စားဘူးထျောက်ချင်းအပိုင်းကို तू စင်စားတာဖြစ်တယ်နောက်ဆုံးပဲတည်းသူ့ရဲ့အသက်တော်စွန့်သွားတဲ့အခါပါအမှုပြီးပြီတဝဲတစ်ပြည့်မလုပ်သွားဘူးနော်တဝဲတစ်ပြည့်လှုပ်ချင်တဲ့သူရှိတယ်တပည့်တော်တွေခိုးသွားတာဖြစ်ပါတယ်တဲ့အလောင်းတော်ကိုခိုးပြီးတော့ဖြောက်လိုက်တာမရဘူးဒီကနေ့တင်တဲ့ကျွန်တော်ကသက်တည်ဖြစ်လာတယ်ဟာလေလုယာသခင်ခရစ်တော်ရဲ့လှုပ်ဆောင်မှုအောင်မြင်မှုတွေအားလုံးကိုကျွန်တော်အားလုံးကပိုင်ဆိုင်ရတဲ့အခွင့်ကိုပေးတဲ့ဘုရားဖြစ်တယ်အာမင်ဒီနေ့ကျွန်တော်တခုလှုပ်ခဲ့တဲ့ကရာမှာအဲ့ဒီအပေါ်မှာဘုရားခင်ကအကောင်းဆုံးခွန်အားကိုပေးတဲ့ဘုရားဖြစ်တယ်နော်ဖိလိပ္ပိ4:3မှာပြောလဲခဏလေးခဏလေးဖတ်မယ်အဖတ်မတတ်တဲ့လူတွေအများကြီးရယ်နော်။ဟောအလွတ်တက်တဲ့လူလေဂုန်းကြီးပါလေ။ MCU အလွတ်ချက်တက်လို့အားကြီးလို့သူများလာလာပြောတာသိအစင်မပြေတော့ဘူး။နော်။ကဲဖိလိပ္ပိအခန်းကြီး4ငယ်7ကိုဖတ်အောင်။ဒီနေ့တော့ငါကိုခွန်အားနှင့်ပြည့်စုံစေတော်မူသောခရစ်တော်အဖင်ခတ်သိမ်းသောအမှုတို့ကိုငါတက်ဆွမ်းနိုင်ဒါဆိုသင်ဟာယုံကြည်ခြင်းလွှားကိုကင်ပြီးတော့ယုံကြည်ခြင်းနဲ့ပြေးလို့ရရင်အဆုံးတိုင်အောင်ပြေးလို့ရလားမရဘူးလားရတယ်ဘုရားအဖင်လဲခရစ်တော်အဖင်ဟာလေလုယာခရစ်တော်ရဲ့ဘိတ်သိက်ခံတော်သူဟာအကောင်းဆုံးလုတ်ပိုက်ခွင့်ရှိတယ်။တန်ရှင်းသောဝိညာဉ်တော်ဘုရားကတင့်ကိုဆရာတော်အမြဲဆုတောင်းပေးတယ်လေနော်။ဘုရားရဲ့ဝိညာဉ်တော်တည်ဟူသောဉာဏ်ပညာကိုပေးသောဝိညာဉ်ကြံစည်တဆွမ်းတတော်တတ်ဒီကိုပေးသောဝိညာဉ်နှင့်သာရဘုရားကိုတည်ပြီးကြောက်ရွံ့သောသဘောကိုပေးသောဝိညာဉ်တော်သည်ခရစ်တော်မှာတည်ခဲ့သောတင်းဘုံမှာတည်ပါစေ။ဆရာဆုတောင်းလားမတောင်းလား။ဆရာဆုတောင်းတယ်။အဲ့ဒီအရာတွေအားလုံးကတင့်အထက်မှာခရစ်တော်အဖင်ရှိပြီးသားဖြစ်တယ်။ပြန်ပြောမယ်နော်။ရှိပြီးသားဖြစ်တယ်။တင့်အဲ့ဒါကိုသုံးပါ။ညာပညာအစွမ်းတတ္တိတဲ့တဆွမ်းခြင်းအစွမ်းတတ္တိတဲ့တဆွမ်းခြင်းသုံးပါဘယ်လိုသုံးမလဲသင်လုပ်တဲ့အရာတစ်ခုကိုအကောင်းဆုံးဖြစ်အောင်လုပ်ကြည့်ပါကလေးတွေစပြီးတော့ခဲတံလေးပိတ်ကင်ပြီးတော့ကာကြီးရေးခိုင်းတဲ့အခါမှာမလှပါဘူးဝါလုံးအရင်ရေးရတယ်ကာကြီးမရေးခင်ဝါလုံးရေးတယ်ဝါလုံးလည်းမလှပါဘူးဆရာမကသူ့လက်ကလေးကိုင်းပြီးရေးပေးရရေးပါမရတော့ဝါလုံးလေးကလှလာဝါလုံးလေးနှလုံးပေါက်လိုက်တော့ထတ်စင်မှုဖြစ်သွားလှလာအောက်ကဖြတ်လိုက်တော့ကာကြီးဖြစ်သွားခါခွေးရေးလို့ရဗမာစကားဗမာအစာလုံးကောင်းတယ်လေအလုံးနေအလုံးနေလုံးနေဟုတ်လားယူရီးယားကြောင့်၄တောင်နေ၄တောင်နေ၄တောင်နေလေယူရီးယားအလုံးနော်ဆရာမတွေကစပြီးတော့တင်ပြတဲ့အခါမှာလိုက်ရေးရရေးရေးနဲ့မှရေးတာကအလွတ်ရေးလာရေးတက်လာတယ်ဖတ်တက်လာတယ်ကိုရေးတဲ့စကလုံးကိုကိုဖတ်လို့ရတယ်ကိုရေးတဲ့စကလုံးကိုသူများဖတ်လို့ရတယ်ဒီအရာတွေအားလုံးကဘာပြောရလဲတစ်နေ့တစ်နေ့နည်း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 အောင်မြင်ခြင်းကိုရှာလာတာဖြစ်တယ်သာရဖျားဝိညာဉ်တော်ဒီဟူသောဉာဏ်ပညာကိုပေးသောဝိညာဉ်ကြံစည်တက်စွမ်းနိုင်သောတတ်တိကိုပေးသောဝိညာဉ်ဆိုတာတင့်အထဲမှာရှိပေမဲ့အဲ့ဒီအရာကိုသင်ဆွဲထုတ်ပြီးတော့ငါအလုတ်လုတ်ရင်ပြီးစီအောင်အကောင်းဆုံးအပြစ်မရှိအောင်အဲ့ဒါအလုတ်ဖို့အရေးကြီးတယ်ဆရာကျန်းစာကိုလာကြည့်လို့ရှိရင်သတိထားမိလိမ့်မယ်ဆရာကျန်းစာကိုမညစ်ပတ်ဘူးညစ်ပတ်ဘူးလုံးဝမညစ်ပတ်ဘူးဒါပေမဲ့ queen လေးတွေအဝိုင်းလေးတွေ question mark လေးတွေဘေးနားမှာတိတ်တိတ်လေးတွေအများကြီးရေးထားတယ်အဲ့တော့ဆရာကျန်းစာကိုဆရာကိုကျန်းစာနဲ့ကိုတရားဟောတာ။ဘာလို့ကိုကျန်းစာကိုဘယ်တော့မှကိုရေးထားကိုသိတယ်နော်။ကိုပြည့်တည်ပြည့်အကုန်လုံးလုပ်ထားတယ်။ဘာလို့ဆရာလုပ်ထားလဲ။ဒီဟာပြည့်ဒါဖြစ်မယ်ဆိုသိထားလို့ဖြစ်တယ်။တင့်ကိုဘုရားသခင်ကလုပ်ငန်းတစ်ခုအရင်အကောင်းဆုံးလုပ်ပါ။ပြီးစီအောင်လုပ်ပါ။
ဘဒုဝဉာဏ်ပညာပေးမလဲဘုရားသခင်တရှင်သောဝိညာဉ်ဘုရားဉာဏ်ပညာပေးมาဖြစ်တယ်ဘဒုဝခွန်အားပေးမလဲခရစ်တော်ကခွန်အားပေးมาဖြစ်တယ်ဒါပေမဲ့သင်ကိုယ်နဲ့ကပြင်းတယ်မရဘုရားလက်မခံဘူးမရဘူးဘုရားရှင်ကိုတော့ကျွန်တော်မလိုဘူးမရဘူးကြမယ်အဲ့လူတွေဆရာဆုတောင်းပေးပါကျွန်တော်စက်ယုံလှုပ်ချင်လို့အထည်ချက်ကိုဆက်လှုပ်ချင်လို့ဆုတောင်းပေးတော့ဆရာဆုတောင်းပေးတယ်ညီကိုတယောက်ကြာပါပြီကျန်နေ15နှစ်နေဆက်လောက်ကတည်းကဆုတောင်းပေးသူဆုတောင်းပေးပြီးတော့သူလည်းဆရာလည်းဆုတောင်းပေးတာပေါ့နော်သူလည်းတင်းတော်မှပါဝင်နောက်တော့သူတင်းတော်မတက်တော့ဆရာတော့မသိလိုက်ဘူးမတက်တာဆရာတော့မသိတော့ဘူးနောက်ထပ်၄၅၀နှစ်လောက်နေမှာပြန်တွေ့ပြန်တွေ့တဲ့ခါကျတော့ तू ကဆရာလေကျွန်တော်တို့အတွက်ကျွန်တော်အတွက်ဆူတောင်းပေးတာမှတ်ပြီလားဆိုတော့တိတယ်လေ तू တွေ့တော့ပြန်တွေ့တာပေါ့ तू လည်းတင်းတော်မှာ၄၅၆နှစ်ပါခွင့်ခဲ့တယ်လူဆိုတော့အေးတိတယ်ဆရာတို့ကျွန်တော်အတွက်စိတ်အောင်အတွက်ဆူတောင်းပေးတယ်လေအေးဆူတောင်းပေးဘယ်လိုဖြစ်သွားလဲဆူတောင်းပြောစမ်းမအောင်ကဆရာလေကျွန်တော်လည်းတောင်းမှပါတယ်တဲ့နော်အထည်စိတ်အောင်တီရှပ်ချုပ်တာပေါ့တီရှပ်လေးတွေ तू ကချုပ်တတ်တယ်လေဆိုတော့တီရှပ်လုပ်တဲ့စိတ်အောင်ဆိုတော့လုပ်ပေးတော့ဆူတောင်းပေးတော့ရသွားတယ်တဲ့နော်အဲ့တော့ဆက်အလုံး20နဲ့ကျွန်တော်အခန်းငားပြီးတော့လူသမားလေးပဲငားပြီးတော့ကျွန်တော်ဒါပေမဲ့ဆက်ကတံပိုးရှိတော့တဲ့ခိုးမှကြောက်လို့ဘုရားကြောင်းမလာနိုင်တော့ဘူးသူကအဲ့လိုရှိတယ်နော်သူကအဲ့တော့ခိုးမှကြောက်လို့သူပါစိတ်ယုံမှာပဲနေနေတာဘုရားကြောင်းမလာနိုင်တော့ဘူးအဲ့တုန်းက Zoom တွေပါလဲမရှိဘူး online တွေပါလဲကျွန်တော် YouTube တောင်မှပဲထည့်လာရှိတယ် online အတိုက်ရမရှိဘူးလေနော် streaming မရှိဘူးဆိုတော့ထားလိုက်ပါတော့အဲ့လိုမျိုးနဲ့သူနေလိုက်တာတနည်းနည်းလောက်နေလဲနေရောဘေးကလူကတိုင်လိုက်တာပလိတ်လာဖမ်းပြီးတော့အကုန်ဆက်တွေလည်းအကုန်သိမ့်သူ့လည်းဖမ်းအကုန်လုံးဖမ်းပါတော့အခုတော့ဘာပြန်လို့လဲကျွန်တော်အခုသူများအလုတ်သမားပြန်လုပ်နေတယ်။ဩအေးအေးအေးဆိုတော့ဖြစ်သလားဖြစ်တယ်။ဒါပေမဲ့ကာကွယ်လားဖခင်မကာကွယ်ဘူး။ပြန်ပြောမယ်နော်။သင်အောင်မြင်ခြင်းကိုဖခင်ကာကွယ်ထားဖို့အရေးကြီးတယ်။သင်အောင်မြင်ခြင်းကိုဖခင်ကာကွယ်ထားဖို့အရေးကြီးတယ်။ပြန်ပြောမယ်အဲ့ဒါအရေးကြီးတယ်။အောင်မြင်တာရသွားရင်ပြောင်းတတ်တယ်။အောင်မြင်ခြင်းကသင်ကိုအာမမခံဘူးခရစ်တော်ကအာမခံတာဖြစ်တယ်။အာမင်။အောင်မြင်ခြင်းကသင်ကိုအာမမခံဘူး။အောင်မြင်သောဖခင်ကအာမခံတာဖြစ်တယ်။တော့သင်ဟာဖခင်နဲ့စသွားရင်အဆုံးတိုင်အောင်လုပ်မယ်လို့သတ်မှတ်ပါ။ဝိညာဉ်တော်ဖခင်မစပါကျွန်တော်နဲ့အတူသွားလာပါ။ကျွန်တော်လုပ်တဲ့အလုပ်ကိုကိုရရှိဘိတ်သိပ်ပေးပါ။အထီးရောက်ဆုံးဖြစ်စေပါ။သမီးညံ့ရင်တော့အကောင်းဆုံးလုပ်လို့ရ။ဟင်းချေအကောင်းဆုံးလုပ်လို့ရ။ဆရာခဏခဏပြောတယ်လေဘာလို့လဲမသိဘူးဆရာပြောဆရာဆုံးဆရာဆုံးမင်းစီရကျွန်တော်တခုရတယ်တဲ့ဟင်းထက်လို့ရှိရင်ပကံပြားအောင်မှာစီမပေတော့ဘူးတဲ့ဒီမှာပေသေးလားအားလုံးဒီကဖွဲ့တယ်ဟင်းထက်လို့ရှိရင်လေဟင်းထက်ပေးတယ်လို့ကဟင်းပကံလာပို့တယ်မလားအောက်မှာစီပေးလားပေသေးလားမင်းကလေးမပေတော့မပေဘူးနော်ပေတဲ့အဖွဲ့တွေရှိလားမရှိလဲအရင်တော့ရှိတယ်နော်အဲ့တော့အမပေးတဲ့ခါကျဘာဖြစ်လဲစပွဲမတင်လိုက်တော့စပွဲမပေးလမ်းပေးဘူးလားအဲ့တော့မဟိုဆွဲဒီဆွဲလောက်တော့ပေးလမ်းပေးဘူးလားအဲ့တော့လေဘာလို့ ਆ လဲပြန်တန့်ရှင်းရဲ့လောက်ရတယ်အဲ့တော့စောစောစီးစီးတဲ့ဒီမှာဟင်းမပေးအောင်ထည့်လိုက်ရင်နော်စီးတာပါလားမရှိဘူးဆိုရင်တန့်လားမတန့်ဘူးလားစားတဲ့ခါမှာပို့ပြီးတော့နှစ်သက်ဆရာဖြစ်လားမဖြစ်ဘူးလားအေးယူယူလေးပဲအဲ့ဒီကအစတင်ရရင်တော့မကောင်းတော့ဘော။ဒါမဲ့တင်မယ်ဆရာ။ဘုရားခင်ကြိုက်တယ်။ဟာလေလုယာ။တင်သက်တာအဲမှာတော့ခရစ်တော်က It is finished လို့ပြောသွားတဲ့အခါမှာတခါတည်းတိုးဝင်ခွင့်ကိုရတယ်တဲ့။ဟေပြဲအခန်းကြီး9မှာနော်။ဟေပြဲအခန်းကြီး9ကြောင်။ဟေပြဲအခန်းကြီး9ငယ်7နှစ်တတိကနေစဖတ်ယခုမှာလူလက်ဖြစ်မလို့ဤလောကတတ်နဲ့မဆက်ဆိုင်တာ၍ကြီးမြတ်စုံလင်သောတဲတော်၌နောက်မင်္ဂလာအကျိုး၏ရစ်ပရောဟိတ်မင်းဖြစ်သောခရစ်တော်သည်တဲ့ဆိုတော့ခရစ်တော် it is finished เนาะလောကကတည်းမှာတင့်အတွက်ဟုတ်ခပေးပြီးသွားပြီအဆုံးတိုင်အောင်ပြေးပြီးသွားပြီအဆုံးတိုင်အောင်သွားတဲ့အခါမှာနှိမ့်ဆက်ခြင်းညင်းဆဲခြင်းညင်းပယ်ခြင်းရိုက်နှက်ခြင်းအကုန်ခံခဲ့တာဖြစ်တယ်သူရဲ့နောက်ဆုံးအရာကမလွယ်ဘူးသို့တော့ကားတိုင်းတယောက်တက်တယ်ဘောင်ညင်းလေအောင်မြင်ခြင်းကိုသူညင်းတယ်ကားတိုင်းတက်တယ်ပြောချင်တာအောင်မြင်တဲ့အပေါ်မှာတာ၍အောင်မြင်သောဖခင်ဖြစ်တယ်ဒီမှာဆက်ပြောတယ်ငယ်စနစ်
ငါတို့အဖို့ထာဝရရွေးနှုတ်ခြင်းဂျေစုကိုငါတို့အဖို့ထာဝရရွေးနှုတ်ခြင်း redeem ဘုရားသခင်ကသင်အပြစ်ထဲမှာနစ်နေတဲ့အရာတွေပြီးဆွဲထုတ်ပြီးတော့မှပြန်ပြောမယ်နော်အဲနှစ်ချက်ရှိတယ်ဆရာနှစ်ချက်လို့ပြောလို့ရှိရင်နည်းသီးထားပြီးနားထောင်ကြနော်ဘာကြောင့်လဲဆိုတော့နှစ်ဆင့်ဖြစ်နေလို့လေနော်တစ်ခုကသင်ကိုရွေးနှုတ်တာဖြစ်တယ်တစ်ခုကရွေးနှုတ်တယ်နောက်တစ်ခုကဂရိတော်ထဲမှာထားတာဖြစ်တယ်။ဆရာကပြောနေတာဂရိတော်ထဲမှာအောင်မြင်ခြင်းကိုပြောနေတာ။နားလည်လားနော်။တင့်ကိုရွေးနှုတ်တာဟုတ်လားပြောပြီးတော့တောထဲမှာလဲခိုင်းတဲ့ဖျားမဟုတ်ဘူးတကယ်ဆိုရင်တော့ရွေးနှုတ်ခြင်းဟာဂရိတော်ထဲမှာနေစေခြင်းလို့ဖြစ်တယ်။ဒါပေမဲ့ကိုကဂရိတော်ထဲကိုမရင်မဝင်မဲနဲ့တောထဲမှာလဲတဲ့အဖွဲတွေရှိလားမရှိဘူးလား။အဲ့ဒီအဖွဲတွေကပြုတ်ပြင်းဖို့လိုတယ်။အဲ့ဒီအဖွဲတွေကရွေးနှုတ်ခြင်းခံရတဲ့အပေါ်မှာယေရှုတင်ပါဟာလေလုယာထာဝရသက်ရတယ်ဒါပေမဲ့အောင်မြင်သောဖခင်နောက်ကိုလိုက်သောကြောင့်အောင်မြင်တဲ့အကျင့်အောင်မြင်တဲ့အမှုအောင်မြင်တဲ့နှုတ်ကပတ်တော်ကအောင်မြင်ခြင်းနဲ့ဆိုင်တဲ့နှုတ်ကပတ်တော်ရှိတယ်။တော့ထာဝရရွေးနှုတ်ခြင်းဆိုတဲ့စကားလုံးသုံးတယ်။ငါတို့ဖို့ထာဝရရွေးနှုတ်ခြင်းကျေးဇူးကိုခံရ၍စိတ်အသွေးနွားကလေးအသွေးနဲ့မဟုတ်မိမိအသွေးတော်နဲ့တန်ရှင်းရဌာနတဲ့တခါတည်းဝင်တယ်ဟာလေလုယာ။ဒီနေ့ကျွန်တော်ဂျူးလူမျိုးတွေကဒီနေ့ထိဘုရားရှင်ဗိမာန်တော်ကိုသွားလို့ရှိရင်သူတို့မှာအရင်ဟိုဂုံယူတာပေါ့တတော်တန်ရှင်းရဌာနတည်းမဝင်ရဘူးလေတစ်နှစ်တစ်ခါပဲယေဘရဟိယဝင်လို့ရတာလေဒီနေ့ထိဒီလိုပဲသူတို့သွားတယ်ဒီနေ့ကျွန်တော်ယုံကြည်သူကခရစ်တော်ကြောင့် it is finished ဆိုတဲ့အရာကိုစဉ်းစားကြည့်ရင်ကိုတော်လှုပ်ဆောင်ခဲ့တဲ့အမှုဟာဒီနေ့ကျွန်တော်တန်ရှင်းရဌာနတည်းကိုအတိုင်းအဆမရှိအသွေးတော်အဖြစ်ဝင်ရတဲ့အခွင့်ကိုရသွားတာဖြစ်တယ်ကျွန်တော်အဲ့ဒီဖျားကိုကျွန်တော်ဒုထောက်ပြီးဆုတောင်းရင်လဲကိုရောနားထောင်လဲပြည့်လာပြီးတော့ဆုတောင်းရင်လဲကိုရောနားထောင်လဲမှောက်ခုံတောင်းရင်လဲကျွန်တော်ပုံစံမရှိတော့ဘူးသဘောပေါက်လားနော်ပုံစံမရှိတော့ရိုသေခြင်းဆိုတဲ့ပုံစံတော့ရှိတယ်သို့တော့တခါလီမှာကိုကပြည့်လာကြမ်းမာရေမကောင်းလို့ပြည့်လာနေရင်လဲဘုရားသခင်ကတင့်ကိုဆုတောင်းရတဲ့အခွင့်ရှေ့တော်မို့တိုးဝင်လို့ရတဲ့အခွင့်တချို့တခါလီမှာခက်ခဲမှုကြောင့်ဟာလာထောင်ချနေတဲ့ညီကိုမောင်တို့မတွေဆိုရင်ထောင်ထဲမှာဆုတောင်းလို့ရကြမှာရမှာသူတို့ကြတော့ဗာလဲအင်းသားမတော်တောင်းနေဆိုရဲဇလန်းနေကျွန်တော်ကြားဖို့တယ်ဟဟလာနော်ဟိုတချို့လဲကျောင်းတူတူတက်ကြတဲ့ခါတော့မီးဖွင့်လို့မရတော့ဟဟလာနောက်ဖေးကမီးပုတ်ချောင်းလေးမှာမီးလေးတက်တက်လေးဖွင့်ပြီးတော့မှနှုတ်ကပတ်တော့ဖတ်တယ်ဆိုတာတွေဆုတောင်းရဲဆိုဒါတွေအားလုံးကခရစ်တော်ရဲ့ it is finished ဆိုတဲ့ကိစ္စကြောင့်ညတော်လာဖြစ်တယ်သာဝရရွေးနှုတ်ခြင်းတဲ့တကွဂတိတော်ထဲမှာထားလိုက်တော့ကြောင့်တင်ဟာရှေ့တော်မောက်ကိုရဲရင်စွာဝင်ရတဲ့ခွင့်ကိုပေးတဲ့ဖရာဖြစ်တယ်ဒီတဲ့တာအထက်မှာတင်းအလုတ်လုတ်လိုက်တဲ့အရာဟာထူးခြားသောအမှုတင်းကိုဘုရားသခင်ကအဲ့လောက်ထိချီးမြှင့်ခြင်းနဲ့ဘုရားတင်းကိုရွေးနှုတ်ယုံမြတ်မကဂတိတော်ထဲမှာချီးမြှောက်ခြင်းနဲ့ဘုရားဆိုတော့တင်းသိရင်အဆုံးတိုင်အောင်ပြေးပါရပြောမယ်နော်အဆုံးတိုင်အောင်ပြေးပါအလုတ်တစ်ခုကိုလုတ်ရင်ပြီးတဲ့အထိလုတ်သူများကြည့်လို့ရှိရင်ထူးခြားတဲ့အထိလုတ်ပထမတစ်ခေါက်လို့ရင်ထူးခြားမှုနည်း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 မှဒုတိယခါဒုတိယတစ်ခေါက်ထားလို့တတ်တက်တစ်ခေါက်ဂျင်ပန်များစွာဂျင်ပန်များစွာဒရမ်တီးတဲ့လူတွေရှိရစတင်ရင်ကောင်းလားအတန်တော့ထွက်တယ်ဒုံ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 နဲ့အတန်လည်းမကောင်းဘူးအတန်တော့ထွက်တယ်မကောင်းဂီတာတီးရင်ရောဟုတ်လားမဟုတ်လားစတီးလို့ရှိရင်ပြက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 ်ကောကောအရင်လှတယ်နော်ရုပ်ရှင်ထဲမှာရုပ်ရှင်မင်းသားမတီးတတ်တဲ့ရုပ်ရှင်မင်းသားပေးတီးလိုက်အာလက်ရည်လက်ကလေးတော့လှတယ်ဒီဇိုင်းတွေပါအသံထွက်ကောင်းလားမကောင်းမကောင်းကြည့်တာပဲသူလဲဖြိတာပဲနာသလားမပြောနဲ့နာလဲနာလဲအသံထွက်လဲမကောင်းကေတာတီးဒါမဲ့အဲ့ဒါကိုကြော်အောင်ပုံမှန်ဆက်တီးသွားဆက်တီးသွားတယ်မဟုတ်ဘူးလားဆက်တီးသွားတဲ့ခါမှာလေကော့တနေโอ้ซ้อมนี่တော့မှအတန်ငိမ့်နေတယ်เนาะပြီးတော့မျက်လုံးကြည့်စရာမလိုဒီလိုလိုတီးသွားတာဘာမှကြည့်စရာမလိုတော့အတန်လည်းထွက်သလားမပြောနဲ့အရန်ကောင်းတဲ့အတန်ထွက်တယ်ဘာဖြစ်လို့လဲအကောင်းဆုံးဖြစ်အောင်လေ့ကျင့်ထားတော့ကြောင်းဖြစ်တယ်ဒီနေ့တင့်အသက်တာအဲမှာအဆုံးတိုင်အောင်ပြေးတော့သူရှားမှာတိုက်လှန်ခြင်းကိုတင်ပြုတ်ရမှာဖြစ်တယ်တိုက်လန့်ခြင်းကိုယုံကြည်ခြင်းဆိုတဲ့ခရစ်တော်နဲ့တိုက်လန့်ဖို့အားပေးခြင်းနဲ့ဝိညာဉ်တော်ဖခင်တင်တဲ့အတူရှိတဲ့ဖခင်ဖြစ်တယ်အစွမ်းတတ္တိပေးတဲ့ဖခင်ဖြစ်တယ်ဒါတွေမကပဲနဲ့
ယုံကြည်ခြင်းခရစ်တော်အားဖြင့်သင်ဟာဖြစ်ကိုဖြစ်ရမယ်ဆိုတဲ့ဝန်ခံခြင်းနဲ့တွားဖို့ရည်ကြည်တော်တော်များများကနောက်ဆုတ်တတ်တယ်။အာတော်ပါပြီကွာလုတော့ပါဘူးကွာအရင်မပြေဘူးကွာအဲ့လူတွေကအချင့်ပါလာနော်ဆယ်ခုမှာတော့ခုနှစ်ခုလောက်ကိုသင်နောက်ဆုတ်တတ်တယ်ဆိုရင်သင်ဟာ failure တဲ့မှာရှိတယ်ဆုံးရှုံးတဲ့သူတဲ့မှာပါလိမ့်မယ်ပြန်ပြောမယ်တော့နော်အခုတိုင်းမှာခရစ်တော်မတတ်နိုင်တာဘာမှမရှိဘူးဆိုတဲ့ခံယူချက်ခရစ်တော်ဟာတာ၍ကြီးသောမှုပြုတ်တတ်တဲ့ဘုရားဖြစ်တယ်အာမင်အဲ့ဒါကိုသင်ယုံဖို့လိုတယ်အဲ့ဒီတိုက်လန့်ခြင်းကိုသင်ပြုတ်တယ်ဆိုတာသင်ရဲ့ယုံကြည်ခြင်းကိုဆွဲတင်တာဖြစ်တယ်အဲ့ဒီတိုက်လန့်ခြင်းပြုတ်တော့အကောင်းဆုံးဖြစ်အောင်လုပ်တာဖြစ်တယ်နော်ကဘာပေါ်မှာနာမည်ကြီးတဲ့ပုံကိုယ်တွေအာကစားလောကမှာပဲဖြစ်ဖြစ်ဒီလူတွေကအကျင့်အကျင့်ကျင့်ကျင့်ပြီးမှအောင်မြင်တော်သူတွေဖြစ်လာတာဖြစ်တယ်။တော့သူ့ရဲ့အောင်မြင်ခြင်းကသူ့เจ้าမှာပထမဆုံးဖြစ်နိုင်တယ်။သူ့အမျိုးတွေကြားထဲမှာသူ့ဖျားเจ้าမှာဖြစ်နိုင်တယ်သူကအတော်ဆုံးဟုတ်တယ်နော်ပြီးသူ့เจ้าမှာအတော်ဆုံးဖြစ်လာတယ်ပြီးမြို့နယ်မှာရှိတဲ့ကျောင်းတွေမှာပြိုင်ပြီးတော့ဖြစ်လာတယ်။နောက်တော့တိုင်းမှာကျောင်းတွေမှာဖြစ်နေတယ်။နောက်ပြီးတော့ကျိုင်းတိုင်းရလူဖြစ်နေတယ်။ပြီးနိုင်ငံနဲ့ပတ်သက်တဲ့အောင်မြင်သောပြီးကဘာနဲ့အောင်မြင်သောသူတွေဖြစ်လာတယ်။ဆရာပြောချင်တာကဘာမှာအောင်မြင်သောသူကိုဆရာဆိုလိုတာမဟုတ်ဘူး။သင်ဟာသင်အမျိုးတွေကြားထဲမှာအလင်းစားသင်ကိုကြည့်နေတဲ့သူတွေအများကြီးရှိတယ်။အဲ့ကြားထဲမှာသင်ဟာအောင်မြင်သောသူဖြစ်နေဖို့ရည်ကြည်တယ်။တန်ရီလာကအပြစ်ရှာလို့မတွေ့ဘူး။တဲ့တတာတဲ့မှာတတော့မာသဲ25မှာပြောတဲ့အရာတခုရှိတယ်။တာတုတစ္ဆာရှိသောငယ်သားကောင်းကိုတော်ကသခင်ကပြန်လာပြီးတော့တဲ့စရင်စစ်တယ်တဲ့စရင်စစ်တယ်စရင်စစ်တဲ့အခါမှာပြီးထားတာလည်းရှိတယ်အမျက်လည်းထွက်တယ်ဟုတ်တယ်နော်မာသဲ25မှာကိုတော်ကဆင်မပြန်အပ်တဲ့ပြန်ပြတဲ့အခါမှာတာတုတစ္ဆာရှိသောငယ်သားကောင်းဒီနေ့ဆရာယုံပါတယ်ပေါ့ပေါ့လေးမတွေးတဲ့အခွင့်အရေးအများကြီးရှိတယ်ဘလောက်ကောင်းတဲ့ဘုရားကိုကျွန်တော်ကိုးကွယ်ရတဲ့အခွင့်နဲ့ဉာဏ်ပညာကိုလည်းပေးတဲ့ဘုရားအစွမ်းတတ္တိကိုလည်းပေးတဲ့ဘုရားကိုသင်ကိုးကွယ်တာဖြစ်တယ်အဲ့ဒီအစွမ်းတတ္တိကိုသင်တောင်းတဖို့လိုတယ်လှုပ်ဆောင်မှုမှာထူးခြားတဲ့အမှုဖြစ်ဖို့ရန်အတွက်ထူးခြားတဲ့ဉာဏ်ပညာကိုတောင်းပါအာမင်ထူးခြားတဲ့ဉာဏ်ပညာကိုရဖို့ရအတွက်အလုတ်လုတ်တဲ့ခါမှာသေချာပြီးဆုံးအောင်လုပ်ပါတချို့ကကြာလိမ့်မယ်3နှစ်ကြာနေတယ်2နှစ်ကြာနေတယ်1နှစ်ကြာနေတယ်6လကြာနေတယ်ရေးမချိပါဘူးဒါမဲ့အလုတ်ပြီးပါစေအလုတ်ပြီးသွားတဲ့အခါတိုင်းမှာသင်ရဲ့ဝမ်းမြောက်ခြင်းရောက်လာလိမ့်မယ်ဆရာတို့ကအချက်တစ်ခုရှိတယ်ဘာလုပ်အောင်မလဲဆိုတော့မနေ့ဆိုဆရာစောင်းလေးရှိတယ်ဆရာယုံပါလေရေးထားတယ်အကုန်လုံးအကုန်ရေးထားတတိယရင်ဆရာကိုရေးထားတာတခုဆိုတယ်လီဖုန်းမှာရောက်လာဟာဒီကောင်โอเคဒီမှာရေးထားတယ်ဆရာမလုပ်ဘူးအလုပ်မလုပ်ပါသေးဘူးเนาะဒါပေမဲ့လုပ်ရမယ်ဆိုစီးနေရေးထားတယ်တတိယ3လင်း5 6အဲ့ time management မှာပါလေသင်တန်းရှိတယ်เนาะရေးထားပြီးဆရာတနေ့ဘာလုပ်တယ်လဲဆိုတာဆရာဒီနေ့ဘာလုပ်မလဲဆရာရေးထားလေရေးသွားပြီးလို့ပြီးသွားတဲ့ဟာဆိုဆရာအဲ့ဒီမှာအားရပါတစ်ဆရာချလာဟာအရန်ကျင်တာပြီးသွားတဲ့အရာကိုเนาะဆရာအဲ့တစ်လုပ်တဲ့အရာကအရန်ကျင်နေဆရာကောင်းတဲ့အရာဖြစ်တယ်မပီးတာတွေအများကြီးရှိတယ်10ခုလောက်ရှိသေးတယ်မပီးတဲ့အရာပေါ်မှာဆရာမရက်ဘူးဆရာပီးတဲ့ပေါ်မှာဘုရားရှင်ကြီးတို့ချီးမွမ်းတယ်အာမင်ဘာဖြစ်လို့ဒီလားပြီးဆုံးသွားပြီအဲ့ကိစ္စတော့ဆရာ report တွေပါဆရာရေးရပါတယ်နော်ရုံးမှာရေးရတယ်ရေးရင်ဆရာတစ်ခါချက်ည9တိုင်လောက်မှာပြီးတယ်ဒါပေမဲ့ဆရာအကောင်းဆုံးအပြစ်မရှိအောင်ဆရာရေးတယ်နော်လှုပ်ဆရာရှိတဲ့အကုန်လုံးပြီးဆရာပြန်ကလေးဆိုအဲ့ဒါ tick တစ်လုံးချအဲ့ဒီ tick ကဆရာအတွက်ည8ပြောတယ်ဆယ်ခုကြံသေးတာဆရာအတွက်ပြဿနာမရှိဘူး။ဘာဖြစ်လို့လဲ။ပြီးဆုံးခြင်းဟာခရစ်တော်နဲ့ဆိုင်တော်ရာဖြစ်တယ်။တဲ့တက်တာမှာအဆုံးတိုင်အောင်အလုပ်လုပ်ပါ။အာမင်။စမိရင်ဆုံးအောင်လုပ်ပါ။အိမ်အောင်ကြရင်သေသည့်တိုင်အောင်တော်။ယူလေးပဲ။ဟုတ်လားမဟုတ်လား။သေမကွဲလို့ရတယ်။လမ်းမကွဲလို့ရလား။မရဘူး။သေသည့်တိုင်အောင်တော်မယ်။ဟာလေလုယာ။အစ်မပြေဘူးပြေအောင်လုပ်မယ်။ရအောင်ပြင်အောင်လုပ်တာပဲမတတ်နိုင်တာကိုတော့မရှိဘူးအားလုံးတတ်နိုင်တယ်ဒီနေ့ဆရာအရာလေးနဲ့ပြန်ပိတ်မယ်တိမောသေရဒုတိယစာဆောင်အခန်းကြီးလေးငယ်ခုနှစ်
ီမောသေဒုတိယစာဆောင်အခန်းကြီးလေးငယ်ခုနှစ်ကောင်းစွာသောတိုက်လံခြင်းကိုငါပြုပြီးပြည့်ရသောလမ်းကိုအဆုံးတိုင်အောင်ပြေးပြီးယုံကြည်ခြင်းတရားကိုဆောင်လျှောက်ပြီးရောက်တဲ့ဘုရားရှင်ကောင်းကြီးပေးပါစေလို့နော်ကျွန်တော်လည်းမတစ်ထပ်ပြီးတော့မဆက်ကပ်ရအောင်အဆုံးတိုင်အောင်ပြည့်တတ်တဲ့အကျင့်ကောင်းဆုံးပြည့်စည်စေသောအကျင့်ယုံကြည်သူမှာဘုရားသခင်မျှော်လင့်တာဖြစ်တယ်။ယောက်တိုင်းကိုအချိန်လေးပေးခြင်းနဲ့ဆက်ကပ်ပါ။အလုပ်တစ်ခုလုပ်ပြီဆိုရင်ထိရောက်စွာလုပ်ပါ။အကောင်းဆုံးဖြစ်အောင်လုပ်ပါ။သင်ကိုဘုရားသခင်ညာဝိညာဉ်တကူအလုံးပေးထားတာဖြစ်တယ်။ယူပါ။လူရဲ့ခွန်အားနဲ့မလုပ်ပါနဲ့။ဘုရားရဲ့ခွန်အားနဲ့လုပ်ပါ။ဟာလေလုယာ။ဘုရားရှင်ကိုတော့ယေရှုတင်ပါ၏ကြီးသောအမှုကိုပြုသောဘုရားသည်ကိုတော့ဖြစ်တယ်ဓမ္မတော်ရှင်ပေါ်လူကတော့အဆုံးတိုင်အောင်ငါပြည့်တယ်လို့ပြောတယ်ဒါလည်းမကပဲတဲ့ကောင်းစွာသောတိုက်လံခြင်းကိုလည်းပြုတယ်ယုံကြည်ခြင်းတရားကိုလည်းစောင့်ရှောက်ပြီးမှသွားတဲ့သူဖြစ်တယ်ကိုတော့ပမာယုံကြည်သောသားသမီးတွေတိုက်လံခြင်းကိုလည်းအမြဲတမ်းအောင်မြင်ခြင်းနဲ့လမ်းလျှောက်နိုင်ပါမည်အကြောင်းအဆုံးတိုင်အောင်ပြေး၍ကိုရောဘုံကိုဆောင်တော်သူများဖြစ်စေပါမိကြောင်းကိုရောထာမဆက်ကပ်ပေးသူအရောက်တဲ့အသက်တာမှာဆုံးဖြတ်ချက်နဲ့ကိုရောဒီနေ့ကစပြီးကြီးသောမှုပြုပါမြမလူမျိုးတွေမြမပြည်ကနေဒီဘက်မှာလာပြီးအလုပ်လုပ်တဲ့ခါမှာထူးခြားစွာချီးမြှောက်နေသောကြောင့်ဂျေစုတင်တယ်ကိုရောထူးခြားသောကိုရောရှင်မဆနေသောကြောင့်ဂျေစုတင်တယ်သို့တော်သာ၍ကြီးသောမှုပြုပေါ်ရန်အတွက်ကိုရောအလိုရှိပါတယ်ဂရိတော်နဲ့ဆိုင်တဲ့အရာတွေထဲမှာကိုရောတကယ်ပဲကိုရောဘုံကိုဆောင်ဖို့ရန်အတွက်ကောင်းချီးပေးပါကိုယ်တော်ဒီနိုင်ငံမှာရှိတဲ့ကာလမှာကိုရောချင်းမြောက်တော်မူမဲ့ဖခါကိုရောဒီသားသမီးတယောက်ချင်းအသက်တာကကိုရောအလင်းကိုရောဘုံကိုရောရှင်ဖခါဒီသူတို့အားဖြင့်ကိုရောဘုံတော်သာ၍ထင်ရှားအောင်မယ်ဆိုတော့ဂတိတော်များအတွက်ယေရှုတင်၍လက်တော်များကိုဆက်ကပ်သလိုယနေ့ဆက်ကပ်ခြင်းမှုကိုပြုတဲ့အခါမှာသုံးပါးစုဖြစ်တော်မူသောခမည်းတော်ဖခါထံတော်ပါမှမြစ်တာတော်ဒါတော်ဖခါယေရှုတော်တန်ရှင်းသောဝိညာဉ်တော်ဖခါလမ်းပြပို့ဆောင်မိတာဖွင့်ခြင်းတို့သည်အောက်ချတော့ညကိုမော်မတယောက်စီတယောက်စီပုံမှန်တော့လကောင်းအွန်လိုင်းမှာကြည့်တဲ့သူတွေပုံမှန်လဲကောင်းကြီးစီစီပါမင်းရယခုချိန်မှာစ၍ကာလအစင်မြဲတီရှိတီမြဲပါစေတော့အာမင်